မတ်လ9ရက်နေ့တပေါင်းလာပြည့်နေ့မှာကြာရောက်တဲ့ပအိုအမျိုးသားနေပွဲတော်ကိုထိုင်းနိုင်ငံဘန်ကောက်မြို့မှာရောက်ရှိနေတဲ့ပအိုတိုင်းရင်းသားတွေကဘန်ကောက်မြို့ရန်ကန်ဟန်လန်း30မှာရှိတဲ့ IEC ခန်းမမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီပွဲတော်မှာမြန်မာပြည်ကလာရောက်တဲ့ပအိုဆိုတော်တွေဖြစ်တဲ့နန်းရွေးဝေခွန်ခမ်းမြိုင်နဲ့ပအိုဟာသပညာရှင်မောင်မြခေါ်ကျော်ဝင်းတို့နဲ့အတူဘန်ကောက်မြို့မှာရှိတဲ့ပအိုတိုင်းရင်းသားလူငယ်များကတေးသချင်းတွေပအိုရိုးရာအကတွေနဲ့ကပြဖြုတ်ပြခဲ့ကြတာပါဒီပွဲတော်အတွက်လက်မှတ်တစ်စောင်ကိုထိုင်းဘတ်ငွေ200ပေးရပြီးပအိုတိုင်းရင်သားပြိတက်3000ကျော်လောက်လာရောက်အပေးခဲ့ကြပါတယ်တိုင်းသဘာမှာရောက်ရှိနေတဲ့ပအိုတိုင်းရင်သားတွေအနေနဲ့ဝမ်းရည်အတွက်လှုပ်လှုပ်ယုံသာမကအမျိုးသားရေးကိုလည်းမမေ့ကြဖို့ပအိုအမျိုးသမီးအစိုးရနန်းရွေးဝေကတိုက်တွန်းပြောကြားခဲ့ပါတယ်ခုလိုလာရောက်ဖြောပြေခွင့်ရတဲ့အတွက်အလွန်ဝမ်းသာပီတိဖြစ်မိကြောင်းကိုလည်းပအိုးအစိုးရခွန်ခမ်းမြိုင်ကပြောခဲ့ပါသေးတယ်ကျွန်တော်တို့အခုဒီထိုင်းမှာရှိတဲ့အမျိုးသားတွေပေါ့ဗျာတို့လည်းတော့လာလို့လည်းတော့တညာတတ်ရတော့တမရှိဘူးလေနော်အဲ့မှာလာတော့ရတဲ့အလုပ်လေးရရအောင်လှုပ်တာပန်းတွေကိုလှုပ်လှုပ်လို့မှဒီတနေ့တစ်ခေါက်ဖြစ်တဲ့ဒီပအိုးမျိုးသားမိဆိုတော့ဒီနေ့တပေါင်းလက်ပြည့်နေ့မှာအထိမ်းမှတော့တို့ကအခုချွေးနှဲစာကိုဘုန်းကြီးဆိုင်းရမတော့ရတော့မှဒီနေ့တော့တို့တိတ်တင်တဲ့နေ့လည်းနေထူးမြတ်လည်းဖြစ်တယ်။နောက်ဒီအဆူတော်လည်းတချင်းကသူတို့အတွက်အိမ်လွမ်းပြည်နေတယ်။သူတို့လည်းအားအင်းနေပြန်ဖြစ်နေတယ်။ဆိုတော့သူတို့သဘောကျတော့သူတို့ချွေးနှစားနေလို့သူတို့ကျွန်တော်တို့ဟောချောပေါ့။စုဖြစ်ပြီးအလုပ်ပေါ့ဗျာ။အဲ့တော့ကျွန်တော်တကယ်လည်းလည်းလည်းဝမ်းသာပြီပါလေ။2022ခုနှစ်ကစတင်ပြီးရင်းနှီးမတ်တီငွေများစုဆောင်ကလာမယ့်3နှစ်အတွင်းထိုင်းနိုင်ငံရောက်ပအိုတိုင်းရင်းသားများသာမကတခြားတိုင်းရင်းသားတွေရဲ့ပညာရေးလူမှုရေးစာလာတွေတိုးတက်စေဖို့စီမံကိန်းတစ်ခုကိုစတင်နေပြီဖြစ်ကြောင်းဦးဆောင်ကျင်းပရေးကော်မတီကပအိုစာရေးဆရာတဦးဖြစ်သူခွန်သောမတ်ကအခုလိုပြောခဲ့ပါတယ်။ဒီနေ့ကလည်းကျွန်တော်များတွေစုပေါင်းရပုံဝင်ဒီစာပေါ်ရှိတယ်။ဒီစုပေါင်းရပုံဝင်အနေနဲ့တစ်စင်းကျွန်တော်တို့ပအိုဆိုတဲ့ဓမ္မယုံဒီစာပေါ်ကျွန်တော်တို့အခုအဲ့ဒါကိုလမ်းစဉ်စီမံကိန်းတစ်ခုကြီးနေနေပေါ့နော်။တော်နေအတွင်းမှာပြီးဒီဆောက်တာပေါ့ဒီမှာ channel ကျွန်တော်လောက်ကမှရှိတယ်အဲ့ဒီအစီအစဉ်မှာဆိုရင်တော့ကျွန်တော်တို့ရတဲ့ပြီးသွေးမှာတော့ပေပတ်မှာရောက်ရှိနေတဲ့အဆွေပြောင်းအလုပ်သမားတော်ကောင်ပေါ့နော်သူတို့ရစွမ်းရည်မြင့်မားလာပေါ့သူတို့ရအသိပညာအသက်ပညာတွေပုံပေါ်များပြားလာပေါ့ပထမဦးဆုံးအရေးကြီးတာကကျွန်တော်နေရာရှိဖို့လိုအပ်တယ်နေရာရှိမှပဲကျွန်တော်တို့အဲ့ဒီနေရာနဲ့တစ်ဆင့်ကျွန်တော်တို့ရဒီမြန်မာပြည်ကနေအိုးလိုမျိုးပေါ့ပဲနဲ့ကျွန်တော်တခြားပေါင်းတိုင်းတန်းတွေလည်းအဲ့ဒီနေရာမှာငါရောက်ပြမပညာရေးနဲ့ပတ်သက်ပြမစီပူလေးလာတည်ယူနိုင်အောင်ဆိုပြမဒါကျွန်တော်ဒီနေ့မှာစာခတဲ့အစီအမံကိန်းတစ်ခုပေါ့နော်။အနောက်ဆုံးကျွန်တော်တို့ကနေတော့အလို့စားအလို့ခတဲ့အစီအစဉ်ကလာမယ့်2025မှာပေါ့နော်။ကျွန်တော်တို့အာဆီယံဆရာတဲ့ကန်ပြီးတော့အခုဆက်စားပြီးတော့အဲ့ဒီဥစ္စာကိုကြိုးဆိုတော့ပြေပေါ့နော်။ကျွန်တော်တို့ပိုတိုင်းနေတယ်လေ။အခုခရရကြိုးတယ်ပြမပြင်ဆင်နေတဲ့အစ်စ်ပေါ့နော်။ဒါအဲ့ဒီအစ်စ်ကိုသွားမယ်။ခုနအလို့ခနာကျွန်တော်တို့ဓမ္မယုံဒီဧကရဲ့ဝါယုံပြမဓမ္မယုံဒီစာနဲ့ပေါ့ဆက်စားမယ်။ကျွန်တော်အလို့ခနာဒီပွဲတော်ဟာပအိုတိုင်းရင်းသားတွေရဲ့ရှစ်ကြိမ်မြောက်ပအိုအမျိုးသားနေပွဲတော်ဖြစ်ပြီးဘန်ကောက်မြို့ IEC ခန်းမမှာမနက်ပိုင်းကလေးကစတင်ပြီးည9နာရီလောက်ထိစီကားတိုက်မြိုက်စွာကျင်းပခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။